อาธนาโรนิ2548ขุนิกอซาตะกะริ2369ขุนิกะสงลาซัน17ยะนิญะมันดลีมิ้วภาวนา2500ธรรมยงจีอตวินจิมปะอาโตธรรมตะเป็นไนအနိညာဓမ္မဒါနအလူရှင်များကဥကံထူတော်မြမိတာကိုမြာကြီးနှင့်စံပြညီညီမာများမိသားစုကြီးရွှင်ရေပတ်နှင့်မြင့်ကိုကိုကားအဘိုးပြည့်စည်အမ82အမြင့်ဆောင်လာကြီးကံတော်ကြီးအရှိချမ်းချမ်းမြတာစီမြို့နယ်မန္တလေးမြို့ကဓမ္မဒါနပြုကြတာဖြစ်ပါလေ။အရောက်တို့ဓမ္မသဘင်ပွဲမှာဥပဒေများကကျေးဇူးတော်ရှင်ဧကမဟာပန္ဒိတာမိုးကုတ်ဆရာတော်ဘုရားကြီးသာဂိတမြို့အောင်ဆက်ကြမိုးကုတ်ဝိပဿနာဓမ္မရိတ်တာကြီးဤဦးစီးပရာဏနာယကဖြစ်တော်မူသောဧကမဟာကမ္မဌာနစရိယဘုရစိတ်တော်ယဆရာတော်ဗဒ္ဒန္တဝိမလဗုဒ္ဓရန်ကုန်မြို့မိုးကုတ်ဝိပဿနာဇဏိတာရာမကျောင်းတိုက်ကြီးဤဥစီပရာဏနာယကဖြစ်တော်မူသောဧကမဟာကမ္မဌာနစရိယဘောရစိတ်တော်ယဆရာတော်ဗဒ္ဒန္တဇဏိတာလင်္ကာရအစရှိသောဆရာတော်ဘုရားတို့ဤဥပနိသယကိုခံယူလျက်ဘဝသန္တရာအဆက်ဆက်ကအမိအဖဆွေမျိုးညီကိုမောင်နှမမတော်ဘူးသူမြည်သည်မရှိကြလေကုန်သောနကုလမာတာနကုလပိတာမိဟောင်းမဟောင်းဆွေဟောင်းမျိုးဟောင်းအလုံးသောတရားနာပရိသတ်ပေါင်းတော်ကောင်းတို့အားဦးစင်မြာညာမိသည်ပဋိစ္စသမုပ္ပါဒ်သစ္စာ၄ပါးမူတည်ထားပြီးတော့အထူးအပြင်ဟောကြားမယ့်တရားကခௌတကနိကေထေရဂါထာအပဒံပါဠိတော်၌လာရှိသောဥတ္တရသာမဏေတန်တခြင်းလယုကံတရားတော်ဣတိညာဥတ္တရသာမဏေလေးရဲ့တန်တခြင်းလယုကံဝတ္ထုဇာလံနဲ့ကျေးဇူးပြုဟောကြားပါမည်အဲကြောင့်သို့ဥဒ္ဓရသာမဏေတန်တခြင်းလယုကံမဟောကြားမနာကြားသိခင်တရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထောတာရှင်တော်မြတ်ဗျာအာယောတိစွာလက်အုပ်ချီမိုးလို့ရှိခိုးကြရအောင်ဇီနံမကိဇသောဘိတံဒီလောကကိဇကိတရံယမမောလီနာတပါဒံဝန္ဒီဗကနာမာလယံဇီနံမကိဇသောဘိတံဒီလောကကိဇကိတရံယမမောလီနာတပါဒံဝန္ဒီဗကနာမာလယံမာကိဇသောဘိတံလာစံဤကျတယေကြပံဤကျတယေတုထေသာရေတောင်နေခတိကတာမိသာအောင်လွန်စွာတိတေသဗ္ဗေမိမြတ်တော်မူဝိထသောဒီလောကကိဇကိတရံလောကသုံးဘုံကြသုံးယုံတို့ဤပံဝုမုံသဘွယ်လည်းဖြစ်တော်မူဝိထသောယမမောလီနတပါဒံ
jamami abaundo I Ugao wazin yo kinja ya se jayi matunya twirwe Chira so uja parole shiro muba vitado Pegana malayan bono chaupwe asisingo Mimi tu dwe piu yu wile ye Hu de jinya mingala gogo Da gotong yu jizong no mu vitado อาลัมเมญัตตะตะตะเรติริยาบุญญาเนตะยาโกโยติลิสะสวานาจะนัญญะบาภิกัตตะตะนานะกัมมานะไอฐานิธิปิอากะติยอนิโตไตฐันตันดายะตะริยะนาวิโกยะถา ဘုံတော်ချမ်းသာဒိဋ္ဌိစိမ့်မကြီးကြပါရဲ့ယေကြည်ဘုရားဥဒ္ဓရောစွာပေါင်းတို့နာနာကမ္မနကံကောက်ကံဆိုအမျိုးမျိုးတို့ကိုကတ္တတဘဝမြတ်စွာသံသရာကမကွာထချပြုလို့အလီတော်ကြောင့်ဣဒ္ဓာနိဒေအကောင်းဝဆူအယုံနှမျိုးသည် อากะเตปิจังวะเลยอสวะบวบวิบลาแก่บาโตเลเวนาวิโกยะถาเปเลโกกุมาเลมุเกโตยอนิโตติติเลโยกัตโตมันท้องอะยะต้องจะมีลุงละปัญญาเลยมาภิเอไถันทุกขมีเสสุสุปัตติอิเวกัมมะสะคันธะโต นมะเขมันนิรปันนังนิพพานนิหุโตหุมาเปกังโกตันนายะสิทธิ์สิ้นเผ่าตั้นก้องกว่ามั้นล้วยตริตริยาโลกะระไล่ในมုံใดเจ้ามาไสมะลุญญาอัธุละเยตุ๊ดๆลินสวากุขะเลียตะดี ရေတရိယာသုတ်ကံသုတ်ကံနှင့်လုံနေရခါမဟုတ်ပြီဘာဝနာအလုံးရွတ်တတ်တင်ငါပမဲ့အထင်းဖောင်းကရဝိပြန်နှင့်ဟိုတောင်ထိတ်ကပါယံကအောင်နိဗ္ဗာန်ဆိုတဲ့အမတဘုံဆက်ရအောင် ยรณบงอคาจုံแก่ไคหาโมอายุไสขาตาเคปิรออมนะเวกุขะไลจะกุญญาตะดีอีเตตนารอเยไดเปกาบาเปียวไลบาตะเลซอรอ သူတော်ကောင်းတို့ဟိုအတ္တိတန္တရဘောရီတုံးကကုသိုလ်ကောင်းမှုလို့ခေါ်တဲ့ကံတွေလည်းပြုမိခဲ့ကြသည်အကုသိုလ်လို့ခေါ်တဲ့မကောင်းမှုအကုသိုလ်ကံတွေလည်းပြုခဲ့မိကြသည်အဲ့ဒီကံတွေဟာအကြောင်းတရားတွေပဲကံတွေဟာဘာတရားတွေလဲ
Ajaun dia lalu dahye tu saya ajaun dia itu meluai metui makan saya bula kan saya mal. Kau nak lalu dahye je kau nyuri kan saya beli me. Makau mu aku tu tu serai dia review mai mata me so ye je makau nyuri kan saya beli me. Abila? Eni lo mimi lewat agere jauh dia jauh mimi yasi de jude ya kanda ya bisure kajar lo. Eni ma Thailand tong lo biro, mai ni he cha ni mui biro neja de. Eni lo mau bule, lokare mani de akal lokaram bungai de Thailand de akajar lo si. Eni lokaram u jenya kan biro. Mimi laut deh laut day deh laut yuk deh yuk day deh amu gu yuk biro tua mah dale mimi loya kayi gu abi deh yau nai mare ubama abi biro ame solusi yang pelajji gu piakure malai bujiha lainan lidan no dukaya mabe. Ari lainan lidan kaya ragu jauh biru naupian le me soyan di Malaymu dulu si dia huma bekan kajilan gu chanyan dada yau nai bamala. Ari lainan lidan le chanyan kan biru kuka dua me soyan bien dulu si dia huma bekan kajilan gu udan tau caw me yau nai mula yau nai mula. Itu dua beri dua orang itu di lepas dan darah kehilangan usahulan nejara. Kau ne kanga ajaib ye, kau ne logran mungai suranga ruatai kaya mabe. Ma kau ne aku do kandanya ajaib bisulusi ya, ma kau ne logran mungai ruatai kaya mabe. Hari logran mungai dia makan nai mene mimi mai ni jangi mui biru ni mesuian. Mimi alusi de, nai bandi budo, huma bekan, kudan tau caw, yau nai bamala. Hari logran mungai dan cianya kambi dagala. Mimi piudin piudai de, dana dila bawa na kaumur piulo atau dua mesuian, nai bandi budo, huma bekan, kayilangu, cianya dada, mayau nai mula, yau nai mala. Hei, ika do loga dan mongnai dui api atan atai akha khanyare jarega nibiro. Hari loga dan mongnai ni chanyan khambita gala che chancho ko bwamya ato dwalo. Bheyani bwamya de tantara dihudo ima bekama bheyan kengwa chanda ya pjede. Neiban dihudo huma bekan kutan tuchau yao dwara. Tadanama badunya shivadale bhayalo mbeye Outra dhamani ligu dharaka piyame dharaka piyayame. Era Thiragadha Parambali Rojima Vaisa daro dara adhe andalika saro aham Di dulan duga dangga sya gisami ambari dara. Dara naje shisu gai wen du mira bhaya shen ten sya pwino muya dhuwa khanai. Ahan audara huna mata mawa jonokdi. Anda lika saro logi aswam kaungin lan wepyan tan kumyu naindo. Vaisadaro tanjara indana vengu painindola Vaisaro pokumyati adin shikhaya bhubhavi Dara naji dara Vaisaro pokumyati yato akhanai Tugadan logiya swam kaungelam vaya sandaje sisen yuethato Tidulan lana tungwa shido sitang huigo Kasha ganita wana kainga imye mye kainga sulaya Ambari tenye sakhaun lila abhyam ukaungenai Kishami ghatha mye jutenyo uwe Komyu dwalaga nigaya babido dadi
ဤကဘာမှပြန်၍ရည်တွဲလိုက်သည်ရှိသော90တကဘာထက်လောက်တုန်းကနတ်ကြီးရှိစုကိုင်းဝင်သူမေရာဘုရားရှင်တဆူထင်ရှားစွာပွင့်ပေါ်တော်မူခဲ့ပါသည်ဘာဘုရားပွင့်ပါလေသူမေရာမြတ်စွာဘုရားထင်ရှားစွာပွင့်ပေါ်တော်မူခဲ့ပါသည်ထိုချိန်ကမှဥဒ္ဒရသာမဏေအလောင်းလျားဖြစ်တဲ့ပုဂ္ဂိုလ်ကကောင်းငင်ရန်ဇံလန်းခྱི་ပြန်တမ်းပြီးတော့သွားနိုင်တဲ့ဝိဇ္ဇရူယောက်ျားလေးဖြစ်လို့နေခဲ့ပါသည်။ဘာယောက်ျားဖြစ်တယ်လဲ။တနေ့တနေ့ကြတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကတတ္တလောကသင်္ခါရလောကဩဃတလောကလို့ခေါ်တဲ့လောကသုံးခွင်ပုံပြင်ရှင်ညာတော်ကိုယ်ရဲ့ဖြန့်ကျက်ပြီးကြည့်လိုက်တဲ့အခါကြတော့ဩဒရသမဏေလောင်းမယားဖြစ်တဲ့ဝိဇ္ဇရူယောက်ျားလေးအာယုန်ထဲမှာညံတော်ထဲမှာထင်ပေါ်ပြီးတော့လာခဲ့ပါသည်ထင်ပေါ်လာတဲ့အခါကျတော့ဘုရားရှင်ကိုယ်တော်မြတ်ကြီးအဖို့မမိတပါတိသဘိတ်သင်္ကန်ပြန်လို့ဟိမွန်တတော်ရန်ခီတို့ကြွမြန်းတော်မူခဲ့ပါသည်ဟိမွန်တတော်ရနေရောက်တဲ့အခါကျတော့အမမထတဘာဘသောသစ်ပင်ရင်တတိသုံးမွေလျော်စံပြောထိုချိန်ကမှဝိဇ္ဇရူယောက်ျားလေးကလည်းပဲစိတ်တော်ဝေးလေးလက်မှကင်ဆွဲလို့ကောင်းငင်ရန်ဇံလန်းကြီးကပြန်တမ်းပြီးတော့အလားဘုရားရှင်ကိုယ်တော်မြတ်ကြီးကလည်းအမမထတဘာဘသောသစ်ပင်ရင်တတိသုံးမွေလျော်စံပြောတော်မူနီလပိတလောဟိတဩဒတမေစိတ်တပပတရာဆိုတဲ့ယောင်ကြီးတို့6သွဲတွေကလည်းပြူးပြူးပြက်တခဲနဲ့ကွန်ပြူဝိဇ္ဇရူယောက်ျားလေးကယောင်ကြီးတို့ဖူးရတဲ့အခါကျတော့ငါကန်ထူးတဲ့ပုဂ္ဂိုလ်ပဲဟောရိနာဘုရားကြွနေပြီငါဘုရားဆင်းဖူးအောင်မှာပဲဆိုပြီးတော့ကောင်းကင်ရန်ဇန်လန်ခရီးကရွှေချသက်ဆင်းပြီးတော့ဘုရားကိုယ်တော်မြတ်ကြီးကိုရိုသေစွာလက်အုပ်ချုပ်မှုရှိခိုးလို့ဖူးမြော်ပါသည်ဒီတော့ဘုရားကိုယ်တော်မြတ်ကြီးကလည်းလက္ခဏာတော်ကြီးက32ပါးလက္ခဏာတော်ငယ်က80နီလပိတလောဟိတဝဒတမင်းစိတ်ထဘဘတရရောင်ကြီးတော်6သွဲတွေပြူးပြူးပြဲတခဲနဲ့ကွန်မြူပြီးတော့တရင်သုံးမွေးလျော်စံပြောတာကိုဖူးရတဲ့အခါကျတော့ဝိဇ္ဇရူယောက်ျားလေးမှជីညိုလိုက်တာជីညိုတရာတွေတဘွားဘွားဖြစ်ပေါ်ဟေးငါကန်ထူးလို့ဘုရားဖူးရပြီဒီတိုင်းငါလှည့်ပြန်သွားလို့တော့မတော်ဘူးတဲ့ဘုရားကိုယ်တော်မြတ်ကြီးကငါလှူဝမ်းဝဲရလှူဝဲဝုဒ္ဓတခုတော့လှူတမ်းမှဖြစ်မယ်လှူတမ်းမှတော်မယ်လှူတမ်းမှတော်မယ်လို့သာစေကူတာသူ့လက်ထဲကြည့်တော့လဲဆေးတောင်ဝေးလေးတစ်ချောင်းပဲရှိဒီတော့ငါတော်တဲ့သွားပြီးတော့လှူဝဲဝုဒ္ဓရှားပါအောင်မယ်ဆိုပြီးသွားရှားတော့မဟာလေကပန်လေသုံးပွင့်ရလားဗာပန်လေသုံးပွင့်လေမဟာလေကပန်လေသုံးပွင့်ရရှိလာတဲ့အခါကျတော့မလားဗာဘုံတော်ကြည်တော်မူသောမြတ်စွာဘုရားဘုရားတပည့်တော်လူမွဲလူစင်းရဲ့ဝိဇ္ဇတို့ယောက်ျားလေးပါဘုရားရှင်မယားကိုလူတန်းကျင်လွန်းတော့တော်ရင်မှလူဝဲဝုဒ္ဓသွားပြီးတော့ရှာတာဟောဒီမဟာလေကပန်လေသုံးပွင့်ရရှိလို့လာခဲ့ပါသည်ဒါကြောင့်ဘုရားတပည့်တော်ရဲ့စေရနာတရတရားငင်ညာတနာသောအပြင်ဟောဒီမဟာလေကပန်လေသုံးဝင်ကိုအလုခံတော်မူပါမြတ်စွာဘုရားဒီတော့ဘုရားကိုယ်တော်မြတ်ကြီးကလည်းဝိဇ္ဇရူယောက်ျားလေးချီးမြှောက်တော်အနေအားဖြင့်သင်္ကန်းတော်တည်ဟူသောတိုက်ခန်းမှညာဘက်လက်တော်ဆန်တန်းပြီးတော့အလုခံတော်မူလိုက်ပါသည်အလုခံပြီးတဲ့အခါကျတော့ဘုရားကိုယ်တော်မြတ်ကြီးကဟောဒီပန်လေသုံးဝင်သည်ငါဘုရားကိုယ်တော်မြတ်ကြီးမြောက်တင်လိုက်တဲ့အခါမှာငါဘုရားကိုယ်တော်မြတ်ကြီးရဲ့ခေါင်းတော်ဘုတ်တဲ့မှာပန်းပီမှန်ပန်းမြင့်တဲ့ချက်ကြီးဖြစ်စေသတည်းလို့အဋိဋ္ဌံပြီးမြောက်တင်လိုက်တဲ့အခါကျတော့ရွှေစင်ကဲ့သို့ဝါဝင်းနဲ့ပန်းပီမှန်ပန်းမြင့်တဲ့ချက်ကြီးဖြစ်လို့သွားပါတည်းဒီတော့ဘုရားကိုယ်တော်မြတ်ကြီးကလည်းလက္ခဏာတော်ကြီးက32ပါးလက္ခဏာတော်ငယ်က80နီလပိတလောဟိတဝဒတမေစိတ်ထပပတရဆိုတဲ့ယောင်ကြီးတော်6သွဲတွေကလည်းပြူးပြူးပြက်တခဲနဲ့ကွန်မြူရ
Shwe singa do wawine bambi ma bambi ne jeji ma bhaya goro miya jiye yongji lori ka tapsha bjane Jaika kum yubi do nirago vedero yongja li puya re kajaro takare ma vetu ma chinyo lo ma wa naim bu pumyo lo ma wa naim babu Ajayi akaga uni cha bido aya baya pumyo vadi Hello, whom you be there, Kajaro, Wazer, Yoga Ligale, Luyakai, Sabido, Dwabadere, Payagorom Yadigale, Chongo, Pianjua. Every man now, Awam Yazwa, Eri Mahali Gapani, Dunane, Kamu Budo, Kanshiso, Anu Bojang, Wazer, Yoga Lidi, Abeli Badu, Malama Yobaven, and Lubi Nabidi, Malele, Bidagala. Lucy Zain, Nancy Zain, Nego, Jane, Kanzalo, Nia, Badere. Tonight, that of Bama Mohu Mahali Gabali, Domwe, Sir Nadaradia, Akome, Kajaro, Digudu, yes, Soy, Tadia. Wabom Yaswa, Beliba Malavende. Lubian Nabi, so that Dubiti Bone, my Jenny, Jessa, Bidwa Biro, Lucy Zain, Nancy Zain, Jane, Kanzalo, Nia. Ovidino, Gorama, Yasingorom, Yaji, Wentom, Bobo, Domulare, Kajaro. Any Wizaru, Yogam, Yogondaliha. Thou would be the Yamana Mahadala. That trip on Nazani Monando, a Malabido swept by Dandi, Digabadi. Gola Jo Sela, Yong Pamio de Kajaro, Cholai de Dangali, Lalai de Dangali. Amyugale miyate, Osagale bore, Yugale chore. Abyoligale miyate, Daboligale duete, Pinyagale tepadare. Baunaji zani mongangale chileita, Dali de yavshi. Dali ale leimalaita ma piyopanero, Yogi yubakayagale piyosiyamashi. Barami dakkanwega yedan piyeso miro lare kajaro. Kaunye kauniga tu apama agung sulu nipadade. Amyuga le miyate, Osaga le bore, Yuga le chore. Abyuga le nyete, Daboga le dwete, Binyaga le tepadade. Eri kundari ni apyan, Dawati bhiwem apyan, Temhui chaylo nipadhi. Now dani dani dayu yuene dawati bhiwe mara maga yaza ju naingan duen do bhaapyan te mu chayin lo dwa bhaadare. Yaza ju naingan duen piyan te mu chayin lo dwa re gajaro yaza ju pire maalewe. Paye asadata meni anagum loy achin khanyare imadama dhaku tautware. Vota kara amiyare amma chukjita ule shi bhaadare. Toa macho gima leve lumaka nadamya imadan chomo labare dhami ganya yarana lita u. Amajiga le dhudami le chelaita. Dhudami le ale di daime miyuga le miya usaga le po yuga le cho. Hanyo majiga leve inga dhami doyong dayong luza nero mabhiza nai. Nga dhami de gongye ture amyugongta. Namamo ngata mite gongye asen damye ne miyugongta ne ma visa naime. Duale ache kaunung dame long shani re ache. Oudara sure, huna miyugongta li bongnaji zani maunanduye dayarana liye namega maun oudara lu khoja badade. Name li belu khole. Eri maudra liye kaunne gongdari nviga le yada jo naingandwe piyante muwe jailo dware akha jaro. Honda kara macho jika mujima yate na pati bebo maundo ho dawiti birega Yamana mahatala lo kore bongnaji zani maunandu ye da yarana maun outra sure amyugongta amyuga le miyate ousaga le bore yuga le chore abyuga le miyate daboga le dwete binyaga le thebare sure gongdare piyante mui chaylu lage bhi Hanya hari ngata mine acang sepau pebo adue hari. Apura ayaran aji de lesong panari yubi dagala tenu cawna daga tua biro pioji.
Ama chujia, muni maya dina beri di lola. Lola ini kajaran muni maya dina beri vega level le sambanari yubi degala tawuti biduin chine wuyaula. Bungaji zani mau nandu ya engi ada na yaudah kajaro aju ajau ne kongpio dia. Bungaji zani mau nangaro, wale kongderinga deji de bokuwe. Jika bungaji zani mau nangga, tapi apa jalan? Bungaji zani mau nangga, tapi apa jalan? Jauh ini jangan dole be, kaya kan sensi te, dale ga, tapi jauh maafin me. Hanya bungne maji ga, dahye luli mau udara amina lazam bau gue, oke ba, mie, mie si ba, ba mie, mie si melu balen. Ngatamine mola re hori ma bungne biu bungne nyuji dui. Eri bungna biu bungna nyuji dui habian do naingan wega bungna biu bungna nyuji dia mahoba. Oh ya zaju naingan wega yausi lagi dia bungna biu bungna nyuji dia cepade. Eri bungna biu bungna nyuji dia laya dia jauh yang garo. Ngalai ya gundar ini ga oh ya zaju naingan dia jadi mui cai lu dua re adu jauh. Yada jo naingan ne malebe bayan zada daminiye anakung lue aching kanyare himadama dagu daudhuan ni re wota gara ama chokji sore ama chokji ye tami ganyajar nali mal tami ganyajar nali ne ngatane ajaun se paung pebuat be chaunan zaga la biora Amiru aru tabo cabi bawa luli ye ngata tabo ka balusi desura amiru gubio ba. Hiyo, orang dah sura amiru orang dali ka bar mida kani ka le yen tapi dah pilo amir ye dah gude ke cide suye biengarawa da iya di down lu bang di udo cawji de gudo macawan amir ye. Rawa da iya di down lu bang sura cawja lah. Hola, jauh-jauh ada kaki di dekat mai di agup eh, dana demi ne, bisi ne, un ne, ini suruh dekat eh, mayu ne, matuan ne, kini jaga, eh jauh-jauh ni lah, hola. Eni jauh kah, demo arah mau buat dandan ada shalom jalan lah, jawa miaro. Hari baru ni, amyo kong dali ya, baru ni dah kani ya le, yen dano, di jauh ke sini ama, tu tak jauh doa, macam bula jauh. เจ้าตัวเร่เจ้าตัวเร่กันเจ้าเราไม่เอ๋ตาโก้เด็กเชื่อบาร์เร่สุยเพียงกระวาดตาเฮียดีร้องลูบ้องดีหูดอเจ้าจีเร่รถต้องมาชาวานะไม่เอ๋ตาโก้เอ็งน้องมาชาปีบานะตาเอ็งน้องมาบีบเจมบ้ามาบ้าบุลุเลยเอ๋ไม่เสียนาดามบ้าโอ้งานตาเอ๋บ่งดูอันนู้บ่จังตั้มีกันยาเยรนาลุเลียวบ่บ้าบุษยาลุลลากระ พวกอะไรเนี่ยเนี่ยยามุบ่าวงาได้เอ็มดามาดูดาวดูอะไรวัดดากระมาชูจีเอ็ดมีลูมากันนัดเดียมยาเอ็มดามชอมอลลาบาร์เอ็ดังเอ็มมาบังงาตาเส้นซาซามบ่าวฮิโรปียนเดียวเลยมีเอ็ดเลยฮัลโหลเบชโชชอมฮัลโหลเบลลาลาตุงเซนนักวัดฮัตตาอาดูบาอายุสุอาบุกกามีบาอามีเอ อาตมุชีเดจักรลูกเนาะอาจารย์ดีเด็กมาจีเด็กลูกอะไรเดียวเดียวมามาเรียนมามานาเรียนเด็กจวัดทองลังงาโชเรงงานลาเรงงาดัดเด็กงามยัดเด็กแต่ก็ได้เจอตัวน้องนุ่ยขันนะต้องเดินเนี่ยก็ท่าตาอายุสุอาบุกิสุบ่งมีพ่อจีท่าเรอาตุบารีบาร์มามีอะไรเสียตัวเดียวชีเด มาชีบาบูเรบลาวโจโจบลาวลาลาแต่ก็ยังเนี่ยเนี่ยที่ไม่สุยมาดูขนาดแบบเบียดเบียดต้องเส้นนักกอดด่าด่าอาตัวอายุสุอาบุกเอาเนี่ยว่ามีเอเรช่อเรลล่าเรสุรามมาชีบาบูอามีเอแต่ยังโบลีเนี่ยเปลี่ยนเยอะเลยที่เราแต่ก็นักการน่าชาลุมาเจ้ามายาเรียกข้าจารอ ว่ามีกับมีกันพากันนะบาดูว่าเลยตาลีสิสิ่งมาสุราเนี่ยนั่นแหละเสบีมาเบียวรอบเนี่ยโฮบงเนี่ยบิวบงเนี่ยยูจีเรโก้ก็องจีเบียวบิดอบียนล้วนมองดูเย่
chen nou du ye ta li ya a ywe li ya nge ba ti de na jo a chain na a ywe yauk de a kha ja do sin sa ja da bo a khu do ti khan khwin lo lo pyan ya ba au no a de lo byo de a kha ja do ho poun le pyu poun ni nyu ri ya ma ji na bu aw ma le kwa lu ji do le ma law chi de ta ka long ni ya chi che lai tha ဘာသာဝါဒအိမ်အောင်တူထောင်လူပေါင်းဆိုတာကြောက်ကြီးတယ်ဘလောက်ပဲချောချောဘလောက်ပဲလာလာ32ခေါဒါသာစုပေါင်းဖွဲ့စည်းထားတဲ့အယုစုအတုပအပုပ်ပေါင်းနဲ့မလီတို့သခင်မလေးကိုပြောရလေခြင်းဂျင်းတ်တဲ့အတန်လားမဂျင်းတ်တဲ့အတန်ဂျင်းတ်တဲ့အတန်အဲ့ဒီမှာမဂျင်းမနဲ့နဲ့တခါတည်းမှာမဂျင်းမသားနဲ့ရာသယုံနိုင်ငံဘက်သို့ပြန်ညပါတဲ့တဲ့ဘဝဝတ္တကာရအမတ်ချုပ်ကြီးရလဲဘယ်လိုသကင်းတရင်စကားများသာဝမလဲလို့စောင့်ဆိုင်ပြီးတော့နေတာဒီကပုံနဲ့ပြုပုံညိုကြီးတွေကရောက်မလဲသွားပါယုံဒါကလည်းဂုံစကားနဲ့မုံသွားအောင်အမတ်ချုပ်ကြီးကိုတို့ကပုံနာပြီးပြီးခြိထိုးပြီးတော့ဂုံတိုက်တော့အဲ့ဒီမှာဝတ္တကာရအမတ်ချုပ်ကြီးရလဲမဂျီမနတ်ရံပုံမိကြဒေါသရီထရိုင်းလိုက်လေကွာမင်းပိုင်းစူပိုင်းကတထေးပိုင်းကိုကျောင်းသားစကားသွားပြောတာတော့မှတမင်းရှင်လုံးတဲ့ပုဂ္ဂိုလ်တွေဘက်ကအောက်ကြနောက်ကြခံပြီးတော့ကျောင်းသားစကားသွားပြောတာတော့မှသားရှင်လုံးတဲ့ပုဂ္ဂိုလ်တွေဘက်ကမူရကြီးမာရကြီးနဲ့မိုးတလုံးလေတလုံးနဲ့မင်းတို့နိုင်ငံတွင်မှဖြစ်လို့သာပေါ့ကွာငါနိုင်ငံတွင်းမှာသာဆိုရင်မင်းတို့အသက်ငါလက်ထက်မှာမုံမုံငယ်ငယ်ကိုပြည့်စီရအေးမကြည်သေးပါဘူးကွာအခွင့်သာအခါသိမ့်လို့သာငါလက်တွင်းရောက်လာမယ်ဆိုရင်မင်းတို့အသက်ငါလက်ထက်မုံမုံငယ်ငယ်ကိုပြည့်စီရမုံမုံငယ်ငယ်ကိုကြည်စီရကျင့်တ်တဲ့အတန်လားမကျင့်တ်တဲ့အတန်လဲကျင့်တ်တဲ့အတန်ပါဗျာအဲဒီလိုမကျင့်တ်တဲ့အတန်တွေနဲ့မိတ်ပြီးတော့မြူသိမ့်နေလိုက်ရဒီတော့ဩဒရအမျိုးကောင်းသားလေးကလည်းပဲကံကောင်းလို့တဲ့ငါကြောက်ကြမလို့အခုငါအရှောင်ကောင်းတာနဲ့တည်တည်လေးလွတ်သွားတယ်နောက်တော့အခါတွင်မှလည်းအမေနဲ့အဖေငါ့ကိုဒီလိုပဲအိမ်အောင်ချပေးအောင်မှာပဲအေးအဲ့ဒီလိုမချခင်ဒီနေ့ဒီချိန်ကာကစပြီးတော့ငါလွတ်အောင်ပြေးမယ်သူတို့အိမ်မှလည်းပဲโอ้อริญญวาทีตอยามีပြီးတော့ตะดินทုံးม่วยเลยอสั่นပြောတော်မူတယ်ရှင်သာရိပုတ္တရာမထေရကြီးကလည်းပဲနေ့တိုင်းနေ့တိုင်းဆုံးငံကြွဆုံးငံကြွရင်းကနေဒီကလေးရဲ့ပါရမီတက်ခံယဉ်တာမှုကိုသိတော့တနေ့နေဆိုသလိုခန္ဓာအကြောင်းဓာတ်အကြောင်းတစ္ဆာအကြောင်းပဋိစ္စသမုပ္ပါအကြောင်းယုတ်အကြောင်းနာအကြောင်းဆိုသလိုအဲ့ဒါလေးတွေတစ်လုံးသားနှလုံးသားတနေ့နေဟောထားတော့ခလေးကတရားသဘောလေးတွေလေတော်တော်နေ့နေ့တော့သိနေတဲ့အခါကျတော့မှတကားတဲ့ဒီတကားတော့ငါရှောင်းလိုက်တင်းလိုက်တာလွံ့မြောက်သွားပြီနောက်တကားဒီလိုနောက်တခါလေးပဲဒီကြောင့်ကြီးတဲ့ကိုအမေနဲ့အဖေငါကိုတွန်းချပေးလေဦးမယ်အဲကြောင့်အခုနေချင်းကကစားပြီးတော့ငါလွတ်အောင်ပြေးမတော်မယ်ဒီတော့မိဘနှစ်ပါးရှင်းမောက်သွားရောက်ပြီးတကားလာလက်ဦးချင်းမိုးရှိဖို့လို့အမေနဲ့အဖေတဲ့။နားကိုတကယ်ချစ်တယ်ဆိုရင်ဖြင့်ကဘရဝါဒအိယာတီတောင်လူပေါင်းရှောင်းခွားပြီးတော့အိယာမထောင်းရဟန်းပေါင်းမှာပါမနီလေးများဝုတ်ခွင့်ပြုပါအမေရဲ့လို့ခွင့်တောင်းလိုက်တဲ့အခါကျတော့ပုံလေးမကြီးအသက်ကျွဲခတ်တယ်လို့ဆက်ဆက်တိမကံဖြစ်သွားတယ်ဆက်ဆက်နာသွားတယ်အမလေးလူလေးရဲ့ငါသားဘလို့ပြောလိုက်တာလေအမေတို့မှာကံကောင်းထောင်းမှလို့မင်းတယောက်ပဲရှိတာအမေတို့မှာလည်းအမွေကံသားသမီးဆိုလို့မင်းတယောက်ရှိတာလူလေးရဲ့မင်းအမေတို့နဲ့ क्वे ပြီးတော့သာသနာ့သာသနာ့ဘောင်ဝင်သွားလို့ဘယ်မှာဖြစ်နိုင်ပါမလဲသာသနာ့ဘောင်ဆိုတာကလည်းငါသားထင်တယ်လို့မသိမ့်မွေပါဘူးမနှူးညံ့ပါဘူးလူလေးရဲ့အင်မတန်မှကြမ်းတမ်းလာပါတယ်ခက်ထန်လာပါတယ်မာတာတာပပိဇာတေနပပိဇာအတိရုက္ခရာဩနံလဘတိတိတ္တေဩနတေတတိတိတလံဘုန်းကြီးမကြီးကသူသားလေးကိုတားတာမာတာတာပပိဇာတေနပပိဇာအတိဒုက္ခရာ
Ona labati dida de, ona de tadi dida lam. Dada yarna chemi, seira di bale adwigado. Achida go nizembe, bade chidwe yusang utala lulimau. Pabeza da bale swem yene mwene, yware leba swankam sayare, yahano adamyudi. Adido gara, povo gali momatin laibane, alombe nyunye ywe nguje ausenye labare daye. Didade ego aloshido aka galane, ona abugo labadi yada bare daye. Ona te abugo aloshido aka galane, didala ego labadi yada bare daye. Tina tojao. Dinado ego aloshido aka abu, abugo aloshido aka ego yada lido jao. Tontin damondi, mapabeza yahamabu lua dainale, kaunza madwe muileo ababido dadi. Dadana bong bawenai bane ngadaye dadana bong suraga ubi garauni biang ang dong biro uroji leswelu dikau soji we uroji leswe biro miene muene yware le biro dong sayare bawa waluye imadan siye lavare imadan piman lavare kuga apu saje bi melu dengare kamari ya. เอลุไลโลชิยันอะริอะเอลิซาปิรอเวญัตตายะอะเอซาเยญญะโตเลเวดะกาดะกะมารุยกาอะปูลุไลโลชิยันอะปูเวซาปิรอญัตตายองเยยะบาเรลุลิเยงาตากะตะทีตาลีนุนุเนเนดาธนะดาธนะบองสุรากะเอมะตันจันตันลาบาเรลุลิเยงาตาดาธนะบองมะเวมาเน အမေတို့မှာရှိတဲ့စီစဉ်နေကိုငါသာဒါနာကောင်းမှုတွေပြုကျင်တာပါဆိုရင်ငါသာစိတ်တိုင်းညာပြုပါသီလတွေစောင့်တည်ခြင်းနဲ့ဆိုရင်လည်းပဲလူအတိုင်းသာငါသာစောင့်တည်ပါဘာဝနာလုပ်တွေပွားများအားထုတ်ခြင်းနဲ့ဆိုရင်လည်းပဲဟောဒီလူအတိုင်းသာပွားများပါလူလေးတာသနာဘုံတော့မဝင်လိုက်ပါနဲ့ ဒီတော့ဟိုကလေးကဘာပြန်ပြောလဲမေရဲ့တဲ့ဟောဒီလောကထဲမှာအစာဆင်းရဲတာအဝိဆင်းရဲတာအနေဆင်းရဲတယ်ဆိုတာဟာဆင်းရဲမမြည်သေးပါဘောမေရဲ့တဲ့ဟောဒီခန္ဓာကြီးရပြီးတော့ဇာတိပဋိသန္ဓေနေရတဲ့ဆင်းရဲဒုက္ခအိုရတဲ့ဒုက္ခနာရတဲ့ဒုက္ခသိရတဲ့ဒုက္ခတွေတွေ့ကြုံရတာကမှတကယ်ဆင်းရဲအစ်ပါမေရဲ့ ဒါကြောင့်အဲ့ဒီဆင်းရဲဒုက္ခတွေကိုလွတ်မြောက်အောင်ဝိပဿနာတရားတွေပွားများအားထုတ်ခြင်းလုံးတော့အမိသားကိုခွင့်ပြုပါမေလို့အတဏ္ဏခွင့်ပန်းတဲ့အခါကျတော့နောက်ဆုံးတို့ပြောကြပါသို့ရဲ့ပုံနာကြီးဇန်နီမောင်းနှံတို့ကလည်းပဲသာလေးသင်သာသနာဘောင်ဝင်ဖို့အတွက်ခွင့်ပြုရပါတော့သည် အဲ့တော့မှအိမ်မှာမြေရန်ဆောင်ကြွနေတဲ့အရင်းရဝါတိတော်ရမီပြီးတော့တဒင်းသုံးမွေလျောဆံပြောတော်မူတဲ့ရှင်သာရိပုတ္တရာမတိမြတ်ကြီးထံအနန္တိတကလာတာမဏီလေးဝိလုပေးလိုက်ပါတည်းဘာလေးဝိပေးလိုက်ဗလဲတာမဏီလေးဝိပေးလိုက်တော့လဲသူ့ဘွဲတော်အစံပြမခေါ်ပါဘူးလူအတိုင်းပဲဩတရာတာမဏီလို့ပဲခေါ်ကြပါတယ် ပါဒမဏိရေဟေဥဒ္ဒရာတာမဏိလေးသင်္ကန်းဝဲသွားတဲ့အရွယ်လေးရခန့်ငယ်ငယ်ဘော့အရိညာဝါတိတော်ရမိပြီတော့ရှင်သာရိပုတ္တရာမထေမြတ်ကြီးအယိတ်ကိုကိုပြီတော့နေကိုရင်လေးကန်ဆိုးရှာတဲ့ကံမကောင်းမှုရှင်သာရိပုတ္တရာမထေမြတ်ကြီးကတော့ကိုရင်လေးသိချစ်ပါတယ်ကိုရင်တို့တတ်အပ်တဲ့ဝင်းဤသိခါရတွေအထက်တသင်္ပေလိမ္မာယင်ကြီး 43ခန္ဓာကောကိုရင်တို့တတ်အပ်တဲ့ဝဏိသိက္ခာယတွေအထထသင်ပေးပြီးတော့ဒါတော့ကိုရင်လေးကယဉ်ကျေးလို့နေပါတဲ့ဆရာမထေကြီးရဲ့ဝေယဝိဇ္ဇအမှုကြီးငယ်အသွဲသွဲတွေလည်းပဲဘာမှလူလေးစင်းမရှိအောင်ပြုစုပါတဲ့ဆောင်းလျှောက်ပါတဲ့ဒီလိုနဲ့နေပြီးတော့လာလိုက်တာတဝါကျွတ်သွားပြီတဲ့ဘာကျွတ်သွားပြီ
Eh, dawa cuci tuar eh kahaja ro, kau ini kama kama kau syabu kan subar eh. Melu kan subar dale lusur eh kahaja ro. Tu senyam mati jibje deh, sendari bukrat koromnya ji eh kanama. Pintan pintan ne lina yoga daku suai kaca yang biru lage badi. Lina yoga suai kalare, bayoga suai kal. Karena karena sura yoga bangun ye suwe caya uya karena ji, baru karena mesu yoga sura lama me, oke lah. Aku punya ayah ide ni ada, layar orang, punya ni empatan jima de senari bubra kromnya jie karena kurobi kuroji bodoh tau ma be, aku yoga urna caya ulawi. Mayoga lemiro, eh lina yoga jaya ulare kajaro, eh lina yoga danjau, pemasih yere doka urna dango nyawang ni bomalu galengane, cinari bukra kuromya ji khandalu niya badi, oh ini alive, tuhan hendamnya torega debu demi keliri, khusu bidagala. Enam tahun dulu biro, tanya tolong be yoga kan, mada dah orang kau ini ya biaya si biaya ada nyantai deh pokoli. Ina kau ini ya belu sena belu shawle dale malaba, jadi orang sih ada kain jadi sih, mati mnyaji bayar. Asyik bayar yoga mahu si si tunggal kau pikir bukan dalam bayar. Ikhwan, sesi dong ale hari yoga mungga tanda mampir bobure. Malah apa? Eri lupa dong arosnya belu siwa dasane mampu dalu piawkinge badale bayar. Ikhwan, oh sesi dong arong a sedu maru siwa dasane kudalu piawkinge re. Ha, dulu so hanya wabi bia, hanya wabi bia semua bama pura mamu wane ropya. Tapi rasa tu baru semua dasar gua semaya adua maya ya siapa itu kapam bia. Tolol lewe dinya ro acem maya lo semaya di kami ro jino mulai bau bia. Nepang ayun jinli ne kajalu siem bayar biro songan dua ne satu maru siwa dasar maya ayah siap biro kapal me bayar. Ira kau ini ada kade tapi dengali dipin ta. Mene ngaso so tapi songan jua me sure amat dengali outanat dengali ne mungkin ne ibu doan. Siapa ne dayin lan nuro. Senai ini apa macam mesuhi no, tahun ini lau si gong si om. Tolol le kau ini kan, tak ada esy murun esy bermuji lagi. Ayam jimi tu sejat tenwa. Eni doma kemana kan le kau ini, mana orang mesti di bawah niaga apa niar ada, tapi kali dengan le yang niaga apa niar ada, tapi kali luai bi dengan la. Hoshi serong orang mungkin pakai na baru ya, ingi ada na jua bi dengan la. Swami ni, Swami ni dia, lukan biru piala, siam berhiji lekat, tulen pombe bo. Ini orang di lomau doa bumi ke, bagai endo matua bene. Oh, orang begu songan dua de, begu songan dua balik. Kau ini dia baca di dili kan engeli, seni ni jadu ni lawsi si umma bo. Ari kau ini takkan ada dengan ini yang tapi kali dua orang gosu ni mohon beri masuk aduat. Adilu juai ngan ini biro beliau ke badle suruh jam yang awal ini ti dere kampung yuji taku bodo yosilu dua badi. Jam yang awal ini ti dere kampung yuji taku bodo yosilu dua re kajaroh. Asyik bermula di lay bayo ayunga eri zaman dela. Oh, ngah ayun deh bi malu dua biru lagi dah. Aku mah ayun deh bagelar ya hanjali dengan amian narau mabdi ke adibu. Di malam eh jam yang awal ini tin deh deh jekanji dosa yau deh ganjaro. Hari tapi kali kamu yubo makan acha dah bi dagala kane sembiru amian ade ome.
And I'm yet nothing, but so we don't can see me do I'm yet nothing. Tojingama ho yaza yo nanga nega. Ho do ji de yoga and aima bana do ji when kure kajaro ishin nuiga nura ne. Daku biolu ore hide kajaro. Pawijin ishide boguriale nure bidagala dagare do nana limari kainswa bidagala. Lai he lai ha so biro dagare mabe. เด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 เมเมไล่ล่ะโคตุจีก็แลชื่ออ่ะบรรณารุจีไปพี่รอบมมบมเนี่ยพี่แล้วก็โคตุพันเนี่ยยောက်จาတွေก็แลပဲดุลันนันเลี้ยงญาติไกลซ้วยพี่ตะกาล่ะไล่เฮไล่ฮะဆိုပြီးတော့ญาตันไปพี่รอไล่ล่ะทีนี้โคตุจีก็ปี้ๆเนี่ยไปยောက်มาแล้วลุไม่ได้กาจ้ะတော့อะกูน่ะโกยเลี้ยญัตนาสิ้นติณีได้กามองโยจีบ่ตัวยောက်ชื่อพี่รอลาแก่บาดี ယောက်ျားနာတဲ့အခါကျတော့ကိုသူကြီးကစဉ်းစားတယ်အင်းဟောဒီဘန္နာတို့ကြီးပိုက်ပြီးတော့ငါဆက်ပြေးနေရင်တော့ငါအသက်ပေးမှလွတ်အေးစရာမရှိဘူး။ဒါကြောင့်ဟောဒီဘန္နာတို့ကိုတဏှာယာပစ်ထားခဲ့ပြီးတကားလားငါခြေအားဖြောက်ပြီးထွက်ပြေးမှငါအသက်ပေးမှလွတ်အေးရရတော့မယ်။ဒီတော့ဘန္နာတို့ပြစ်မယ်လဲလို့ကိုဟိုနာဒီနာမျက်လုံးလေးဝှေ့ကြည့်လိုက်တဲ့အခါတပည့်ကလေးသွားတွေ့တယ်။ဘာလေးသွားတွေ့ပါလဲ။
အတိတ်ကပြုလာခဲ့တဲ့အကုသိုလ်ကံရဲ့အကျိုးပဲပြင်းလို့လွတ်သလားမေးတော့လွတ်ပါပါဘုရားမလွတ်ပါဘူးတဲ့ကံကြမ္မာဝေကျွေးဆိုတာဖယားတော်မှပြင်းလို့မလွတ်ဘူးဝိဘေရောက်ရေးကြောက်သွေးဒုံပွဲဖယားတော်လဲရှောင်လွှဲမလွဲတွေ့ကြုံမြဲမှုတဝဲလဲလဲမလွတ်သေးဝေကျွေးခက်လာတယ်သာနာထောင်ထသနာမျောခေါ်ကုသိုလ်ပွားမှုအပြုရနောနှိမ့်ဆက်ညင်းပန်းတယံပြေချောဆောင်ခြင်းရေဝွကျွေးစင်ဖို့နောအတိတ်ကအကြောင်းကိလေသာဝကံမဝတ္တိကြိုးစားခဲ့တဲ့အတွက်အခုပြိဿုပ္ပံမှာဝိပါကဝွကျွေးတွေဆက်ရတော့မယ်ဟုတ်ရဲ့လားအေးဒီတော့တစ်ခါတည်းသဘိတ်ကလေးမြင်လဲမြင်ရဲ့မြင်လဲမြင်ကြောဟန်ကြလိုက်တာတဲ့ဟောဒီသဘိတ်ကလေးတဲ့ဘန္နာတို့ခဲ့ခဲ့မှာပဲဆိုပြီးတော့သဘိတ်ကလေးကမန္တကဖွင့်ဘန္နာတို့ထက်ပြန်ဖုံးထားခဲ့အဲ့ဒါချင်းအပြောက်ပြီးထွက်ပြေးသွားဒီတော့နောက်ကကိုသူဖန်းနဲ့ယောက်ျားတွေကလည်းတစ်ခါတည်းဒုက္ခနာလေးများတွေကန်ဆွဲပြီးတော့လိုက်လာကံမောင်ရိုးပေါ်အရောက်ကိုရင်လေးကလည်းမျက်နာသိပြီးလို့ကံမောင်ရိုးပေါ်ပြန်တက်အလားဟာဒီမှာကိုရင်လေးတပါးလားတပါးပါလားกว่าဒီကိုရင်ကဒီနေရာစောစောတိတိဘာလာလောက်တာတော့ဒီကိုရင်မတင်ငါဘူးกว่าရှာကြတာအခါတည်းကိုရင်လေးဟိုစန်းဒီစန်းရှာတယ်ဘာမှမတွေ့ပါမတွေ့တော့ဟိုနာဒီနာဝှေ့ကြည့်လိုက်တဲ့အခါကျတော့တပိတ်ကလေးတော့မတွေ့ဘူးလားတွေ့တွေ့ပါဘူးအဲတွေ့လဲတွေ့ရောကိုရင်ဒါဘုဒ္ဓတပိတ်တော့ငကကြီးတို့ရဲ့ကိုရင်တပိတ်ပါကိုရင်အာယုံတက်ပြီးမှပြီးတော့ဆုံးကန်းထွက်လာခဲ့တာတကြမအာယုံတက်လို့ကံမောင်ရိုးပေါ်မှာတပိတ်ကလေးအသာချပြီးတကလကံနဲ့ဆင်းမျက်နှာသိနေတာပါတကကြီးတို့ရဲ့အာမတင်ငါဘူးကွာကိုရင်ပြမဲ့လို့ပြောလို့ရတာမဟုတ်ဘူးကိုရင်ခုံးမှာသူ့တပိတ်ထက်ရှာစမ်းกว่าဆိုတော့ဟောတခါတည်းအိုးစုံမစားခွဲစုံမစားပါပဲနဲ့ခိုးတော့ခိုးတယ်နဲ့တကွာသေချာမိတော့တာမိဝဟေတခိုးမိဝဟာနခိုးမှာယူယူခိုးတဲ့တခိုးမဟုတ်ဘူးကွာသင်ငန်းဝစ်ပြီးခိုးတဲ့တခိုးဟောဒီလိုကိုရင်တခိုးကိုဒီလိုလက်သီးနဲ့ထုံတော်လဲဘာအကျိုးပြည့်မှရှိမှာမဟုတ်ဘူးဟောဒီလိုဖနှုံးနဲ့ပေါက်တော်လဲဘာပြည့်မှရှိမှာမဟုတ်ဘူးလို့တခါတည်းမှာပဲတခိုးမိပြီဆိုပြီးတော့ဝိုင်းပြီးတော့ဟင်းလက်သီးတွေနဲ့ထိုးကြတရောင်တွေနဲ့ထောင်းမြဖနှုံးတွေနဲ့ပေါက်ကြဟိုးကိုရင်လေးမှာကဲမဲ့ယူမဲ့သူလည်းမရှိတက်သေးပေးမဲ့လူလည်းမရှိခိုးလည်းမခိုးရပဲနဲ့အထောင်းထုတွေခံရပါပြီတကယ်စင်စင်တော့ကိုရင်လေးခိုးရလားဗျာမခိုးရပါဘူးတဲ့မခိုးရပဲမခိုးရညာတော်လည်းပဲဝိပါကဝကျွေးကြီးကဆံရောက်လာတဲ့အခါကျတော့ခိုးတော့ခိုးတယ်နဲ့တကွာမိပြီတကလားအထောင်းအထုတွေခံနေရပါပြီဒါကကြီးတို့ရေကိုရင်မကိုရပါဘူးကိုရင်မကိုရပါဘူးကိုရင်မလိန်တတ်ပါဘူးဒါကကြီးတို့ရေကိုရင်မကိုလို့မကိုဘူးလို့တောင်းမှန်တာပါ
jinak kuro kure ni mini datang nyarong si dia kain gua ni dekane mabe ladi ni dure luar dure terang ni terang ni luar terang panom ni pop ni luar pop oh mielu suru makau mabu dia dekane adali ni nunu caw song gamuji ni ni day day kajar dia dekane ni nama kuri ka pihai meja ke me dule mesi yu me dule mesi tadi pi me dule betuma mesi ba ตะกาจีรู้เอ้กูเยมะคุยอ่ะบ่กูเยมะคุยอ่ะบ่กูเยอ่ะได้ขาบ่กูอะตะเนเลยพี่รอส่งทิ้งเนี่ยกูเยนะบ้าบ้าถ้าอย่างกูเยมะคุยอ่ะบ่ตะกาจีรู้เอ้กูเยงูจะเล่าละมะนึ่งเสร็จจะบ้าเนี่ยกูเยงูหลบบ้านาหันซอเรมีบันดัมมะมุ่งสีธรรมอะซอเรกัน นาโซเรมีบันดัมมะมุ่งสีธรรมอะซอเรกันอาสิโรตาริบุทโธเมตตะหัมบาราสาริโกหนโดขุทุโกพังเมลุตะเลจันไลลาจะเดอุทายกะบ้องโนอะหันไตขะบุญเลไกเนนิทัยเกเรตามณีอะจนุติ อิมาบันดันตุอลุเลยอดตะไบแท้มายောက်นี่เดไต่ตอกเลยญีอีอภูรันบานาดุจีโกนาซอเรมีရှင်ตะจาเนนามะโกไต่เดล้วยสิ้นเจเดอะเยกองกองญีตะติเปไหนมาเยญีอะจีมิวมะเทนผิวสินอยู่เอกัมมะคูโยอะมันဖြစ်ပါတယ် อาสรกังมะคุยะเบหนองญูเตยฤซวนซวยไยปุจิงโกขันณียะดอมันตุรกองอะหุอะจุนุกโกมงสีทะมงสีอาทามะหุเพฟันสีฤอะปิจีมะลิยะอองฉันนายะอะควินเบลยะเอเอเนลุจะบากงโน เมอุตตรตัมมณีตะบะเยโลพะยาရှင်โกไรติเวปิปิปะปะเนตะยาลมะเลมะลุเปเนไถงเกเรตัมมณีอะจุนุอิอาสิโรเลมะอองตนเตนะเจซุရှင်สยามญัตจีติกาตาริปุตโตเลยาโดยันชุญญะเอระเดเลยันเลไถญีရှင်ตาริปุตตระโกรมญัตจีบาเปติ อะหันตะไบกะทุกขะเปตะเพียงอยิกแค่ตุ้ยจ้องอยู่ดงๆลุ่มๆเนียบาดอตามณีอจุนุติดาตะโตเจตุรอရှင်เสียรอพะยาจีปาระสาริโกภวรอสงฆ์ขะวุลงในเยหุกงอองลุ่มจุ้ยเดตะบีกะลีอะสิพิยาบาบีดอตะดี ကိုရင်လေးကအတန်တန်တောင်းမှရှာပါတယ်သူမဟုတ်ကြောင့်အတန်တန်တောင်းမှတိုးဆိုပြီးတော့သူ့ဘို့လွတ်ဖို့တောင်းမှတိုးဆိုညာတော့လဲပဲတက်တည်သာရကပြိမဲ့သူကလဲဘယ်သူမှမရှိတဲ့အခါကျတော့ဘယ်သူမှမယုံညဘူးဟိုဒီကိုရင်ရှာရှိတဲ့ကွာလက်ပြန်ညို့တုတ်ရာဇယုံနိုင်ငံမဲ့ဆွဲဆိုပြီးတော့တကားတဲ့ဆွဲတော့ကိုရင်လေးမှာကြောက်လုံးတော့တကားတဲ့မှာအသားလေးတွေမြတ်ဆက်ဆက်တုံးလို့ ဒါကြတဲ့လက်ပြန်ညိုးတွေတော့ပြီးတော့ရာဇကျုံနိုင်ငံပဲဆွဲတဲ့အခါကျတော့မျက်ရည်လေးတွေဒုက္ခဒုက္ခနဲ့မလိုက်ရှင်ဘူးမလိုက်ရဲဘူးစုတ်ကန်စုတ်ကန်နဲ့လုံနေတော့နောက်ကလက်သေးနဲ့ထိုးတဲ့ပုံကိုယ်တွေကထိုးခြေတော်နဲ့ကန်တဲ့လူတွေကကန်းနဲ့တကားတဲ့လက်ပြန်ညိုးတွေတုတ်ပြီးတော့ကိုရင်လေးရာဇကျုံနိုင်ငံပဲဆွဲပြီးတော့သွားခဲ့ပါသည်ရာဇကျုံနိုင်ငံနဲ့ရောက်တဲ့အခါကျတော့ ဟောဒီအမှုတွဲဟာရိုးရိုးအမှုတွဲမဟုတ်ဘူးရိုးရိုးတကုမဟုတ်ဘူးသင်္ကန်းဝစ်ပြီးတော့ခိုးတဲ့တကုအားလုံးဘုလို့ဒီအမှုတွဲဟာရိုးရိုးအမှုတွဲမဟုတ်တဲ့အတွက်ရိုးရိုးခုံယုံမှဆစ်လို့မဖြစ်ဘူးဒီအမှုတွဲကိုအထုခုံယုံလို့ခေါ်တဲ့ဝတ္တကာရအမတ်ချုပ်ကြီးရဲ့ယုံတော်ကိုတင်မယ်ဆိုပြီးတော့တကားနဲ့ဆွဲတော့တာဒါကြီးတွေဒကမကြီးတွေခင်ဗျားတို့စဉ်းစားကြပါဦးဗျာ ကြရှိမမောက်ရဲ့လဲတယ်လို့ဖြစ်ပြီတချိန်လုံးကသူသမီးမယူလို့ရမ်းမုံမေးကြဒေါသတွေအကြီးအကျယ်ထနေတဲ့ဝတ္တကာရအမတ်ချုပ်ကြီးရဲ့ယုံတင်မှတဲ့
Eri ma wata gara ma choji ya yong tin lai de ka ja ro wata gara ma choji ya me oh ta ko so lo nga tumya la au me de ko yin go ko yin ga tumya tin gan wi bi tumya pisi ba lo ko wa da ro ko yin ma khoe ya ba bu daga ji ye ko yin ma khoe ya ba bu ho ko yin ma khoe ao di ma ko lo ko de ne de cha mi ni na bdu ma le tat de da ra ga ma shi ba ne ko yin ga le ku le ja mi da daung le yin de lo la ဒီသာမောင်ကိုရင်ဗေမျိုးကလည်းဘိဝါကလည်းဘုရုသားလည်းနာမည်ပဲနဲ့ခေါ်လဲလို့ဘုဒ္ဓကာရအမတ်ချုပ်ကြီးကမေးလေမေးလိုက်ကဘာရောမလိန်နဲ့မညာတတ်တဲ့ကိုရင်လေးသိခဘုဒ္ဓေကိုအသက်နဲ့လဲဆောင်းသိနေကိုရင်လေးဆိုတော့မလိန်မညာပဲနဲ့အမှန်တိုင်းပြောကြလိုက်တဲ့အခါကျတော့မှဝတ္တကာရအမတ်ချုပ်ကြီးကတခါတည်းမှာပဲဟာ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 နဲ့ရီးပြီးတော့ဟင်မင်းကဥဒရာတယ်လားမင်းတစ်ချိန်လုံးကမောက်မောက်မာမာပြောခဲ့တဲ့ဇာတ်ကားတွေမင်းမှတ်သားမိရဲ့သေးတာဒီနေ့မင်းငါလက်တွင်းရောက်ပြီမင်းပတ်တတ်နိုင်သေးလေတခါတည်းအစိမ့်စမဲ့ဇာတ်ကားမျိုးတွေအတန်မျိုးတွေနဲ့တခါတည်းပြောတော့တစ်ချိန်လုံးကမင်းငါသမီးနဲ့ကြောင်းလန်းဇာတ်ကားပြောကြတဲ့အချိန်ကတော့မင်းမောက်မောက်မာမာရိုင်းရိုင်းဆိုင်ဆိုင်နေပြောခဲ့တာမင်းမမိသေးရဲ့လားဒီနေ့မင်းငါလက်တွင်းရောက်နေပြီမင်းပါတတ်နိုင်သေးလေမောင်မင်းမြအမိန်တော်မှတ်မယ်နားကဟောဒီကိုရင်တိလက်ကြောင့်ဥတ္တရတခိုးအချုပ်ချလို့ကြာကြာမထားပဲနဲ့မြို့တောင်ကသုတ်တန်ကိုထုတ်လူတိုက်ရကားစင်မှာတင်းတန်တခြင်းရှူပြီးတော့မသေးမချင်းသက်စေလို့အမိန်တော်ကြီးကြီးလေးတဲ့အမိန်တော်ကြီးကိုချမှတ်လိုက်ပါတဲ့ဒီတော့ကိုရင်လေးကနားနှစ်ဖက်ပေးပြီးတော့အမလေးတကကြီးရဲ့ရက်ဆက်လာကြည်လားမစင်မစင်မမေးမမြန်းမဲနဲ့အခုလို့ကြီးလေးတဲ့အပြစ်ကြီးပြေးလိုက်တယ်ဆိုတော့တကကြီးရဲ့အကယ်မလွဲမှားများနေမယ်ဆိုရင်အဂတိတရား၄ပါးနဲ့ညှိစွန်းပြီးတော့အမိတ်ချမှတ်တဲ့ပုဂ္ဂိုလ်မှလည်းအကဲမလွယ်ပင်ငရေမှခံစားရတတ်ပါတယ်တကကြီးရဲ့ကိုရင်မခွင့်ရပါဘူးတကကြီးစဉ်းစားပါအောင်တကကြီးရဲ့အမှုအပြစ်ဆိုတာသေးသေးချာချာထောင်လန်းစုံစမ်းစစ်စစ်မေးမြန်းပြီးတော့မှအပြစ်ပေးရပါတယ်အခုတော့တကကြီးကမုန်းတာနဲ့မုန်းတယ်လို့မစစ်မစစ်မမေးမမြန်းပဲနဲ့ကြီးလေးတဲ့အပြစ်ကြီးပြေးလိုက်တဲ့အခါကျတော့တကကြီးမှားများနေမယ်ဆိုရင်ဖြင့်တကကြီးခက်ပါတယ်တကကြီးရဲ့တကကြီးစဉ်းစားပါအောင်လို့ကိုရင်လေးကမျက်ရည်လေးဒုက္ခနဲ့အယူခံဝင်ရှာပါလေဒါပေမဲ့အမတ်ချုပ်ကြီးကအညိုးတွေထားတဲ့ပုဂ္ဂိုလ်ကြီးဆိုတော့တခါတည်းမှာပဲဘာမှနားမဝင်နိုင်ဘူးအောင်မာဒီကိုရင်ကလာပြီးတော့လူမြတ်တရားဟောနေသေးတယ်ဟေ့မောင်မင်းမြအမိန်တော်မှတ်မယ်နာကဟောဒီကိုရင်တီလက်ကြောင်တခိုးအချုပ်ချလို့ကြာကြာမထားပဲနဲ့မြို့တောင်ကသုတ်တန်ကိုထုတ်လူတရကားစင်မှာတင်မသိမချင်းတတ်စေတစ်ချက်လို့အမိန်တော်လို့နောက်ထပ်တပန်းကြီးလေးတဲ့အမိန်တော်ကြီးသမ္မပြီးတော့သမ္မလိုက်တဲ့ချမလိုက်ပြတဲ့အခါကျတော့ဘုရားလက်မယွန်အာနာသာကြီးတွေကတခါတည်းပြုံးဝင်နေထတဲ့ပြိသကာလကိုရင်လေးဟိုဘက်တယောက်ဒီဘက်တယောက်လမောင်းတဲ့ဘက်တည်းဆွဲကန်ပြီးတော့တခါတည်းမှာမြို့တောင်ကသုတ်တန်မြို့တောင်ကသုတ်တန်တို့တခါတည်းမှာပဲထုတ်ဆောင်ပြီးတော့သွားခဲ့ပါပြီအဲဒီလိုထုတ်ဆောင်သွားတဲ့အခါကျတော့ရာသဂျုံနိုင်ငံထဲမှာလည်းပဲခြေခြေတုံးကဒီလိုကိုရင်ကိုတန်းနေချင်းလျို့ပြီးတော့တတ်တယ်ဆိုတာမကြဘူးလို့အောင်မရှိလောက်အောင်ဖြစ်တော့အဲ့ဒီသတင်းလဲကြားရောရာသူနိုင်ငံထဲမှာရှိကြတဲ့တခါတဲ့ကလားကြီးတွေကလားလေးတွေကလမာကြီးတွေကလမာလေးတွေတခါနဲ့မှာပဲတခါတဲ့အတုပ်ရုပ်ရုပ်သေးသေးတုပ်တုပ်မဲအောင်သုတ်တံမြေကားစင်သွားကြဟောအာနာသာကြီးတွေကလည်းပဲတခါတဲ့ကိုရင်လေးဆွဲသွားပြီတခါလားသုတ်တံမြေကားစင်ရောက်တဲ့အခါကျတော့ကိုရင်လေးကိုလက်ဝက်ကတိုင်ကြီးပေါ်ဆွဲလို့တင်လိုက်ပါတဲ့လက်ဝက်ကတိုင်ကြီးဆွဲတင်တဲ့ပြီတခါလားညာဘက်လက်ကလေးကန့်တဲ့ပြိတ္တကလာခြုံတက်လာသွားတော့တန်တခြင်းကြီးနဲ့ဇွားခနဲ့နဲ့သွေးရည်ပွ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 နဲ့စီကြလို့ကိုရင်လေးနာလုံးလို့နာလုံးလို့အသားလေးတွေမြတ်လက်ကလေးတွေမြတ်ဆတ်ဆတ်တုံလို့ဘသူမှလည်းကဲမဲ့ယူမဲ့လူမရှိပါပဲနဲ့တကားတဲ့ဝိပကဝွေကြွေးကိုခန္ဓာနဲ့ပိဆက်ရပါသည်ကြောက်ဖို့အမတန်မကောင်းလားကောင်းလားဗျာ
ဲ့ဒါဝတ်ကြွေးဆက်ရတာဟုတ်ရဲ့လားဟေးဒကာကြီးတွေဒကာမကြီးတွေလည်းအတိတ်ကကောင်းကံမကောင်းကံဆိုတဲ့အကြောင်းကံနေပြုလို့အထုတ်ပြီးလာတဲ့အခါကျတော့အခုပိစုံဘာမှာကောင်းကျိုးဆိုးကျိုးဆိုတဲ့ဝိပါကဝူကြီးတွေတွေ့ကြုံရပါလိမ့်မည်အခုဒီမှာဥဒ္ဓရာသာမဏေလေးသာမဏေဘုရားနဲ့ဝူကြွေးဆိုင်ရခန္ဓာနဲ့ကိုဆိုင်ရအနန္တကညာဘယ်ဘက်လက်ကိုလက်ဝဲကတန်ကြီးမှာကပ်ပြီးတကလာဖြစ်လာစွာထွန်တက်လာစွာသောတန်တခြင်းကြီးနဲ့နဲ့တွေးတင်ကပွတ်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 နဲ့ထွက်လို့နာလွန်းလွန်းနာလွန်းလွန်းတကရမှာပဲအသားလေးတွေမြတ်ဆက်ဆက်တုံပြီးတကလာတဝါသာဆင်းမြန်းခဲ့ရပါတဲ့သင်္ကန်းလေးမှာတွေးတင်ကဆူဆွဲလို့ကဲမဲသူလည်းမရှိယူမဲသူလည်းမရှိမဲတော်ဘုရားနဲ့ခမဲတော်ဘုရားများအခုနေခံမြင်လိုက်ရမယ်ဆိုရင်ယင်းတခါတည်းမှာပဲနှလုံးသီးဖို့ကြွံ့ပြီးတကလားသေဝဲတော်ဝင်နိုင်စရာရှိပါတယ်ထို့သူပဲတခါတည်းခြေထောက်ပြီးမှလည်းပဲသံတခြင်းနေနဲ့နှဲ့လိုက်တဲ့အခါကျတော့ကိုရင်လေးတကလည်းလက်ကလည်းမလုံနိုင်ခြေထောက်တွေကလည်းမလုံနိုင်သေလည်းမသေနိုင်ဘူးတဲ့ဒီဘဝကျွတ်တန်းဝင်မဲ့ပုဂ္ဂိုလ်ကလည်းဘလို့တတ်တတ်သေးမသေဘူးအဲ့မသိနိုင်မဲတဲ့တခါတည်းမှာပဲဒုက္ခဝေဒနာတံပြင်းထန်စွာခံစားပြီးတခါလာခါလေးလိမ့်တွန်းလိမ့်တွန်းတဲ့တခါတည်းမှာပဲဟိုမှာကြည်နေတဲ့ပရိသတ်ကြီးကလည်းပဲတခါတည်းရုပ်ရုပ်သေးသေးတုတ်တုတ်မဲနေတာမလေးဖြစ်မပြည့်ရလေခြင်းအာနာသာကြီးတို့ရဲ့ရှင်တို့ရက်ဆက်လာကြလားကိုရင်လေးကိုလွတ်လိုက်ကြပါကိုရင်လေးကိုလွတ်လိုက်ကြပါလို့ဝိုင်းအော်တဲ့အသံတွေကလည်းကြွက်ကြွက်ညာလို့ရှင်တို့ကိုကြီးမမဆန္နာရှင်တို့ရဲ့သာသမီကိုဒီလိုများသူတော်ဘာတွေတန်နေချင်းရှုသက်ပြီးတော့တတ်မယ်ဆိုရင်ရှင်တို့ယင်ထဲမှာဘယ်လိုခံစားရမလဲ။ဒါကြောင့်ကိုရင်လေးကိုလွတ်လိုက်ကြပါလွတ်လိုက်ကြပါလို့ဝိုင်းပြီးတော့ဩ။ဒါကြတဲ့ကလမာကြီးတွေကလမာလေးတွေကလည်းစာဒီလေးတွေနဲ့မျက်ရည်လေးတွေဒုက္ခဒုက္ခနဲ့အကုန်လုံးမျက်ရည်မကျတဲ့ပုံကမရှိဘူး။အဲဒီမှာကိုရင်လေးကလည်းမသိနိုင်ဘူးလွန်းလွန်းလုံးလုံးနဲ့တကားတဲ့အာနာသာကြီးကြီးကလည်းတောက်စားမူယူပြီးတော့ကိုရင်လေးကြီးလိုက်တဲ့အခါကိုရင်လေးကမသေးသေးဘူးဒီကိုရင်တော်တော်အသက်ပြင်းနေကိုရင်ကွာဒီလောက်တန်နေခြင်းနဲ့နှက်တာတော့မသေးသေးဘူးခိုင်းဒီလောက်တော့ရှိတာလားမမြင်ဝွင့်အောင်ရင်ညွတ်မှတစ်ချောင်းစိုက်အောင်မယ်ကွာဆိုပြီးတကားတဲ့တန်နေခြင်းကြီးယူလာပြီးတကားလားဇွတ်ခနဲ့ဆိုရင်ညွတ်တစ်ချောင်းစိုက်အမလေးတပည့်နဲ့ပြောပါလေကိုရင်လေးမှာခါလေးတောင်မှမလိမ့်နိုင်မတော့နိုင်တော့ပါတခါတခါတတိမေပြီးတော့သွားပါတဲ့တခါတခါလည်းတတိရလို့လာပါတဲ့အခါတလေတတိရလာတဲ့အခါအေးမေမေဘုရားနဲ့ကမေတော်ဘုရားဒီချိန်ဒီကငါလာနေကြအချိန်လေးလာနေကြအချိန်လေးမှမလာတဲ့အခါကျတော့မေမေဘုရားနဲ့ကမေတော်ဘုရားငါသိမှန်းလည်းမသိရှင်မှန်းလည်းမသိသေးပြီလို့သိရတာကမှသေတော့ပျောက်တော့သူရှာရင်တွေ့သေတော့သူကြာရင်မေ့ဆိုလိုပဲတခါသာပင်မရလိမ့်မယ်တခါသာဆင်းရဲရလိမ့်မယ်အခုတော့သေမှန်းလည်းမသိရှင်မှန်းလည်းမသိရဘူးဆိုရင်တဆွေဆွေတမြင့်မြင့်နဲ့ယောဂဝေဒနာတွေဖြစ်စည်းနေဆက်လို့ပင်မဆင်းရဲနေရှာရော့မယ်ပင်မဆင်းရဲနေရှာရော့မယ်ငါဆရာမထေကြီးမှလည်းယောဂဝေဒနာတန်တွေပြင်းထန်စွာခံစားလို့နေရပြီတော့မယ်ငါဗထေယမထေကြီးဇတုမတုဆေဝါဒသလေးညဘသူရှာပြီးတော့ကပ်ပါမယ်ဆရာမထေကြီးဆွန်ဖို့ပေးခြင်းနဲ့အကဘသူဆွန်များရှာပြီးတော့ကပ်ပါမယ်ရေလေးများဖုံးပေးခြင်းနဲ့အကဘသူများရေလေးခတ်ပြီးတော့ကပ်ပါမယ်ရေနွေးလေးဖုံးပေးခြင်းနဲ့အကဘသူများရေနွေးလေးချိုပြီးတော့ကပ်ပါမယ်ဆရာမထေကြီးချွေးစွန်နေတဲ့သင်္ကန်းတွေဘသူများနေလမ်းပြီးတော့ပေးပါမယ်ငါဆရာမထေကြီးပင်မရှာရော့မယ်ဆင်းရဲရှာရော့မယ်သူအကြောင်းကိုတော့မတွေးပါဘူးတဲ့ဆရာမထေကြီးအကြောင်းနဲ့မိဘနှစ်ပါးရဲ့အကြောင်းတွေးတွေးပြီးတော့သူ့မှာစိတ်မကောင်းခြင်းဖြစ်ရဒါကြောင့်မို့လို့တဲ့ငါမေမေဘုရားနဲ့ကမဲတော်ဘုရားတန်အခုနေများမှားရန်လေးရေးပြီးတော့များမှားလို့ရရင်မှားစမ်းခြင်းမပါဘီအဲ့ဒါတဲ့ဒေရကတာပရံပါဠိတော်မှာဘယ်နဲ့ဟောတယ်လဲဇီဝရံပတ္တမာရာယဓာတိဌာမမမတရံဒီကိုရင်လေးအကြောင်းဟောရတာဗျကြေကွဲဖို့ဝမ်းနည်းဖို့လည်းကောင်းပါ့သူကများမဟုတ်ဘယ်နဲ့ဦးအစွတ်အစွဲခံပြီးတော့အနှိမ့်ဆက်ခံရ
ခုရင်လေးတကယ်တမ်းခိုးရလားဗျာမခိုးပါဘူးတဲ့အလုံးသောတရားနာပိသတ်တို့အသိပါပဲမခိုးရပါဘူးသို့တော်လဲကံကြမ္မာဝူကြွေးကြီးကဆက်ရောက်လာတဲ့အခါကျတော့ခိုးတို့ခိုးတယ်နဲ့တကွာမိပြီးတကလာဝိပါကဝူကြွေးဆက်ရပါသည်အဲ့ဒါကြောင့်ကိုရင်လေးစိတ်ကူးထဲမှာတွေးတဲ့အကြံစီလေးစီဝရံပတ္တမာရယဒသေထမမမတရံပတိတဝတံဝိညာဉ်ဒုထပင်ဒုတရစေတိယံဘွန်တော်ချမ်းသာထေသည်စိတ်မငြိကြပါနဲ့ရည်တိကိုရှာဥသူတော်စွာပေါင်းတို့မမဝိပါကဝတ္တရာတို့ကြောင့်ခြားရပုံအသွင်မမြင်နိုင်ကံတရားတို့ကြောင့်ခံစားနာကျင်ရပါသောအကျွန်ုပ်၏ဇီဝရင်စာသွေးပြန်ပြန်ဆူဆွေး၍မလဲသာမကွာသာတဝါသာဆင်မြန်းငဲ့ရပါတဲ့သင်္ကန်းလို့ခေါ်တဲ့ဟောဒီဧကစီလေးကို၎င်းဗတ္တိစာသူနဲ့သာအသက်မွေးကြရပါတဲ့ဤလူဘုံတွင်အတူဆုံးကအတူခွဲရမည်မောင်မဲနှစ်ချိတ်ဟောဒီတပိတ်တော်လေးကို၎င်းအာရယယူဆောင်တော်မူကြကုန်၍မာတရံဝေယမြေတနေချကမေဖရာလိုခေါ်ရတဲ့ကိုရင်တက္ကမကြီးကိုဓာတိထာနှလုံးတွေအမှန်မမေ့လိုက်ပါနဲ့တွေ့တွေ့ချင်းပြတော်မူလိုက်ကြစမ်းပါတတမိန်ဌာနေကံဆိုးလို့ကြုံရပါတဲ့ဇွနှစ်ဇွဆွဲအခုတော့တကယ်အတင်းတတ်ကြတော့မယ်တဲ့ဤရကုံမြင့်ကလေးပေါ်၌တရစေတယံတကုန်တိုင်းရွှေကုတ်ကနေမူလေးဖွားရကတလူလူဖူးရသူတွေတတိခါကရပါလို့လာလာသမျှတွေတန်ဝေရအောင်ဖန်သားတဲ့လွန်စီကြီးပြူပြူလေးကိုထပင်တူတည်ထားလိုက်ကြစမ်းပါထပင်တူရွှေဆွဲလေတန်တွေကတညာညာဒိယံတွေကလည်းတညို့ညို့မခိုးရယရွှေတရပီဘူးချိန်မို့စေရီအထူးကိုရည်စုကဩတိထာကိုဝယ်လိုက်ကြပါစီကုန်တရီမဲမဲဖယားနဲ့ခမဲတော်ဖယားသားတော်တော်သူတစ်ပါးရေမတရားညှင်းမနှိစက်တပြလို့သေပွဲဝင်ခဲ့ရပါပြီ။သားတော်ကိုမြည်ညင်းပါတဲ့ဆိုရင်ပြဟောဒီသွေးစွန်းနေတဲ့သဘိတ်နဲ့သင်္ကန်းလေးကိုသာသားတော်အမတ်နဲ့ဝအောင်ဖူးလိုက်ပါတော့။မဲမဲဘုရားနဲ့ခမဲတော်ဘုရားဝအောင်ဖူးပြီလို့ရှိရင်ဖြင့်လမ်းစုံလမ်းကလမ်းလေးမှမှဟောဒီသဘိတ်နဲ့သွေးစွန်းနေတဲ့သဘိတ်နဲ့သင်္ကန်းလေးကိုထပ်ပနာသွင်းပြီးတော့လာလာသမျှဝင်နေရတဲ့တန်ဝင်ကရအောင်ထုံးဖြူဖြူစေဒီလေးတစုတီထားပြီးတော့ကိုးကွယ်လိုက်ပါမယ်မယ်ဘုရားနဲ့ခမဲတော်ဘုရားသားတော်တော်သူတော်ဘာတော်မတရားနှိမ့်ဆက်ညှဉ်းပန်းတပ်ပြလို့သေပွဲဝင်ခဲ့ရပါပြီလို့သဘိတ်ကလေးသင်္ကန်းလေးပြပြီးတော့မှန်တယ်လေးများပေးခြင်းပါတဲ့အဲ့ဒါလို့ပေးခြင်းတယ်လို့စိတ်ကူးထဲမှာဖြစ်ပေါ်တာပါတကယ်တော့မပေးနိုင်ပါဘူးအဲ့ဒီလိုစိတ်ထဲမှာတွေးကြံပြီးတဲ့ကာလတတိလစ်ပြီးတော့မေ့သွားကောင်းလေးငိုက်ဆိုင်ကြပါ၎င်းတတိလေးရလာတယ်၎င်းဆရာမထေကြီးရဲ့အကြောင်းလေးတွေးပြီးတော့စိတ်မကောင်းခြင်းဖြစ်တော့ကြာတတိမေ့ပြီးတော့ကောင်းငိုက်ဆိုင်ကြသွားသေလေးမသေးနိုင်ဘူး၎င်းထဲမှာပဲဒုက္ခဝေဒနာတန်တွေပြင်းထန်စွာခံစားပြီးတော့နေရပါသည်ကဲမဲ့သူလည်းမရှိယူမဲ့သူလည်းမရှိပါထိုချိန်ကမှသုံးလောကတို့တာရှင်တော်မြတ်ဘုရားကခန္ဓာကိုယ်ဤကြောင်းတော်တွင်ကနေရွှေညံတော်ကိုယ်ရဲ့ဖြန့်ကျက်ပြီးကြည့်လိုက်တဲ့အခါကျတော့ဩငါမြည်တော်လေးဥဒရာသုတ်တံမြေကားစင်မှာတန်တဲ့ခြင်းဒုက္ခလှလှကြီးတွေ့ပြီးတော့နေရပါပေါ့ကလားတွေ့ပြီးတော့နေရပါပေါ့ကလားငါဘုရားသွားပြီးတော့ကဲမမယ်ဆိုရင်အဲ့ဒီဝွကျွေးကလွတ်နိုင်ပါမလား
ငါဘုရားသွားပြီးတော့တရားဟောကြမယ်ဆိုရင်မင်းညာပူညာနိဗ္ဗာန်ဒီဟူသောတရားတို့တရားမြတ်ကိုရနိုင်မှမလားလို့ရှင်ရှင်တော်မူတဲ့အခါကျတော့ရနိုင်တယ်ဆိုတာသိတော်မူမြင်တော်မူတဲ့အတွက်ကြောင့်ဘုရားရှင်ကိုယ်တော်မြတ်ကြီးငါဘုရားအသွားနေရင်ပြန်ငါမြေတော်လေးဥဒ္ဒရာတဘွာလုံးလုံးကြီးဆုံးဆုံးရှာရောက်မယ်ညမဥပဲနဲ့အသေးကဥပွားရှာရောက်မယ်တဲ့။ဒါကြောင့်ငါဘုရားရှင်ကိုရောမြတ်ကြီးမြေပြင်ခရီးကနေခြေချင်းကြွလန်းလို့မတော်ဘူး။ကောင်းငင်ရဇန်လန်းခရီးကမြန်မြန်ကြီးကြွမြန်မတော်ပေလိမ့်မယ်။ဒါကြတဲ့ပဲသဘိတ်သင်္ကန်းပြင်ရန်အဖို့မမိဓမ္မတိကောင်းငင်